ဟောဝူယူယူတာတာယုံကံလှူရှာနေကြသူများပါပြည်သူပိုင်းပစ္စည်းခိုးဝှက်စားသုံးနေသူတို့ထက်စားရင်ခုလိုဘူပေါင်းရောင်းစားနေတဲ့သူတွေရဲ့ဘဝဟာဂုဏ်ယူစရာပါစင်ရဲရဲချမ်းသာသာဘဝကိုစိတ်တက်တက်နေတာထက်တန်းရရှိချင်ပါတယ်